ရုရှားပေါ်ပုံမှုဖိအားပေးဖို့ဂျိုးမန်နဲ့ကိုဇီလန်စကီးကတောင်းဆိုနေပါတယ်။ယူကရိန်းသမ္မတဇီလန်စကီးဟာအမေရိကန်သမ္မတဂျိုးမန်နဲ့ကိုတယ်လီဖုန်းနဲ့ဆက်သွယ်ပြီးရုရှားပေါ်ပုံမှုဖိအားပေးဖို့တောင်းဆိုခဲ့ပါတယ်။ဂျိုးမန်နဲ့အုံဆောင်တဲ့ EU နဲ့ NATO ဖွဲ့ဝင်နိုင်ငံတွေဒါအပြင်ကုလသမဂ္ဂကပါပူတင်ကိုဝိုင်းဝန်းဖိအားပေးဖို့ဇီလန်စကီးကတောင်းဆိုနေပါတယ်။ဒါအပြင်လက်ရှိရုရှားနိုင်ငံတွင်မှဖြစ်နေတဲ့ပရီကိုဇင်ရဲ့ပုံကံမှုနဲ့ပတ်သက်ပြီးဘာမှချက်မှပေးဖို့မရှိဘူးလို့ဇီလန်စကီးကတော့ပြောပါတယ်။ဒါအပြင်နောက်ထပ်လက်နက်ကြီးတွေပေးဖို့ကိုလည်းဇီလန်စကီးကဘိုင်ဒန်နဲ့ဆွေးနွေးခဲ့ပါတယ်။ရုရှားမှာဖြစ်နေတဲ့ချင်းတွေကိုကျွန်တော်တို့ဆွေးနွေးပါတယ်။နိုင်ငံတကာစီးပွားရေးစည်းကမ်းတွေပြန်ပြီးအသက်မဝင်မချင်ရုရှားကိုကဘာကြီးကဖိအားပေးရမယ်လို့ဇီလန်စကီးကဇော်လ25ရက်နေ့ညနေပိုင်းကပြောပါတယ်။သူနဲ့ဘိုင်ဒန်တို့ဟာတော်ဝေးပြည်လက်နက်တွေကိုအလေးပေးပြီးတော့ကာကွယ်ရေးပူပေါင်းမှုတွေပုံမှုတိုးချဲ့ဖို့အမြင့်ချင်းဖလှယ်ခဲ့ပါတယ်လို့ဇီလန်စကီးကပြောပါတယ်။ဒါအပြင်ယူကရိန်းရဲ့အမြောက်တွေနဲ့ဒုံးကျည်ပစ်လွှတ်မှုတွေအကောင်းလာဖို့ကြိုးစားနေကြောင်းဗီဒီယိုမင်ကွန်းအရသိရပါတယ်။ဒါအပြင်လုံခြုံရေးစီးပွားရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာပါဝင်အမေရိကန်ရဲ့ကူညီတွေဆက်ပေးဖို့ဂျိုးဘိုင်ဒန်ကထပ်မံတည်ဖြူခဲ့တယ်လို့အင်ဖြူတော်ကသတင်းထုတ်ပြန်ပါတယ်။လစ်တူရေးနီးယားနိုင်ငံမှာကျင်းပမဲ့ NATO ဖွဲ့ထိပ်သီးစည်းဝေးမတိုင်မီရက်သက်တပတ်နှစ်ပတ်လိုမှာ American ဦးဆောင်တဲ့နောက်အုပ်စုဟာ Kyiv အတွက်နောက်ထပ်ကူညီတွေပေးဖို့အယုံစိုက်ကြမှာဖြစ်ပါတယ်။ Ukraine ကိုဝိုင်းဝန်းထောက်ပံ့ပေးတဲ့နိုင်ငံတွေနဲ့အများဆုံးထောက်ပံ့ပေးတဲ့နိုင်ငံမှာ American ဖြစ်ပြီး American ဟာခရီးလက်နက်မီးကြောက်တွေသာမက truck ကားတွေတန်ကြပ်ကားတွေတင်ကားတွေကိုပါအများဆုံးထောက်ပံ့ပေးတာဖြစ်ပါလေ။ American နောက်မှာတော့ဖြစ်တဲ့ Germany ပြင်သစ်တို့ကတည်တည်ရပ်တည်နေကြတာဖြစ်ပါလေ။ Ukraine ဟာ Lithuania နိုင်ငံမှာကျင်းပမဲ့ NATO အစည်းအဝေးအတွက်သူ့ရဲ့မျှော်လင့်ချက်မြင့်မားနေပြီးအဲ့ဒီ NATO အစည်းအဝေးမှာ Ukraine နဲ့ Russia စီးရေးပဋိပက္ခအတွက်နောက်ထပ်ဘလို့အခြေအနေတွေထပ်ဖြစ်လာမလဲ။ Ukraine တို့ကဘာတွေများကူညီထောက်ပံ့မလဲဆိုပြီးဇီလန်စကီးကမျှော်လင့်နေတာဖြစ်ပါလေ။ဇီလန်စကီးရဲ့အဓိကဆန္ဒဟာ NATO ဖွဲ့ဝင်ဖြစ်ရေးဖြစ်ပြီး NATO ဖွဲ့ဝင်ဖြစ်ဖို့အတွက် American ရဲ့ထောက်ခံမှုအဓိကလိုအပ်နေပြီး American သမ္မတဂျိုးဘိုင်ဒန်ကတော့ Ukraine ကို NATO ဖွဲ့ဝင်ဖြစ်ဖို့ထောက်ခံပေးမယ်လေ။သူတို့အနေနဲ့ Ukraine ကိုစစ်ပွဲပြီးမှသာ NATO ဖွဲ့တဲ့ဝင်စေချင်ကြတယ်လို့သိရပါဗျ။